ပါကျွန်တော်ခုနပြောခဲ့တာလေးမှတ်မိမဲ့ထင်ပါတယ်2021မတိုင်မီအချိန်ကအနေထားကိုကျွန်တော်တို့ဘယ်နည်းနဲ့မှပြန်မရောက်နိုင်တော့ဘူးပြောင်းသွားပါပြီအကုန်လုံးပြောင်းလဲကုန်ပါပြီဘယ်လိုပြောင်းလဲကုန်လဲဘာတွေပြောင်းလဲကုန်လဲဆိုရင်တော်လိုင်းကြီးဖြစ်နေတာ3နှစ်ရှိပါပြီတရုတ်ဘက်ကရတဲ့လက်နဲ့တိုက်နေတယ်လို့ပဲကျွန်တော်တို့ပြောလို့ရပါတယ်ဘယ်လိုပဲဖြစ်ဝယ်တာဖြစ်ဖြစ်ပံ့ပိုးတာဖြစ်ဖြစ်ပေါ့နော်တရုတ်နဲ့ရင်းနှီးမှုရထားတဲ့တော်လိုင်းအဖွဲ့တွေကနေပြည်တော်ထိပါလှုပ်ခတ်လာတဲ့အထိချိချောက်အောင်ပွဲခံနိုင်လာပါတယ်စရေဥဆောင်လည်းပဲပြောပါတော့နော်အနောက်နဲ့နှိစက်တဲ့ဆိုတော့ကျွန်တော်တို့အနောက်နိုင်ငံတွေနဲ့နှိစက်တဲ့ဆိုတော့အနောက်ဘက်ကလာတဲ့လက်နက်တွေကိုဝယ်ယူတုပ်ပြူနေတဲ့ဒီအဓိကတော်လိုင်းအဖွဲ့တွေကမျိုးတမျိုးတောင်မှပဲတိုက်လိုက်ပြန်လန်သွားလိုက်တိုက်လိုက်နော်သူတလူငါသမီးဖြစ်လိုက်နဲ့ဒါဟာအားလုံးလည်းသိကြမှာပါသတိပြုမိကြမှာပါနေလားတေချာတာကတော့အမေရိကန်အနောက်နိုင်ငံကနေပြီးတော့တစ်ချိန်လုံးလာပါဘူးနော်အကြမ်းမဖက်အာဏာဖီဆန်ရေးလူခွင့်ရေးလူသားချင်းစာနာမှု NGO တွေကနေတဆင့်ကူညီမယ်အဲ့လိုပဲလေပဲရှိပါလေဘာမှထိထိရောက်မကူညီသေးပါဘူးเนาะကူညီချင်တဲ့ကူညီမှာပေါ့ဗျာဒါပေမဲ့ NDAA တို့ဘာလို့ပြောထားတဲ့နန်းလိတဲ့ဆိုပြီးတော့ပြောထားတဲ့ဥစ္စာလည်းမလာဘူးလောလောဆယ်မှာတော့အမေရိကန်တွေဟာသူ့ဟာသူ့အပူနဲ့ရှုပ်နေတယ်เนาะအစ္စရေးဟာမတ်နော်ရုရှားယူကရိန်းတိုက်ပွဲတွေနဲ့ဒီအနောက်ပိုင်းမှာသူ့အယုဆိုင်ရတဲ့ဥစ္စာတွေတော်တော်များနေတယ်ဒီဖက်လာဖို့မလွယ်သေးပါဘူးတရုတ်အနေနဲ့ကတော့ဒီအနောက်ကိုရိမ့်မဲ့ဒီ unity ပေါ့နော်အစုဖွဲ့တွေထက်တရုတ်ကိုရိမ့်မဲ့ federal ကိုရွေးလိုက်တာကပဲရွေးလိုက်တာပဲလို့ကျွန်တော်မြင်မှာပဲဗျဘာလို့လဲဆိုရင်စစ်ရေးရဦးဆောင်နေတာမြောက်ပိုင်းကြီးနောင်နေဖြစ်ပါတယ်နော်ဒီ confederate ပုံစံအာ confederate ပုံစံရိမ့်မဲ့ချက်ထားတဲ့မြောက်ပိုင်းကြီးနောင်နေစစ်ရေးဦးဆောင်နေတဲ့တိုင်းရင်းသားတွေအာဏာပိုရလာတယ်မြေပြင်မှာဒေတာခံမှာသူတို့မြေပြင်ပေါ့နော်သူတို့ဒေတာမှာအခြေကုပ်ခိုက်ခိုက်မမယူထားနိုင်လာတယ်နော်ကိုကန့်ကိုသိပြီလဲ MDA ကသူနဲ့သူပြန်ရောက်သွားပါပြီဥဖောက်ကြားရှင်ပုံစံဖြစ်ဖြစ်သွားပြီနော်အာနာပူရလာတယ်မြောက်ပိုင်းတိုင်းသားနဲ့မြေတွေဟာကုန်းတွင်းပိုင်းဖြစ်နေတဲ့အတွက်ကြောင့်တရုတ်အပေါ်မှာကိုဆက်ပြီးတော့မိခိုနေရအောင်မှာဖြစ်ပါတယ်ဒီတော့တရုတ်ပုံစံအတိုင်းလိုက်ပါဆောင်ရွက်ရမယ်စီမြောရမယ်တည်ငြိမ်မှုဖွံ့ဖြိုးတိုးတက်မှုရလာနိုင်ပါတယ်တရုတ်ကလည်းနော်တပါတီအာဏာဆိုပေမဲ့ကွန်မြူနစ်ဆိုပေမဲ့အတွင်းမှာတော့ဒီမိုကရေစီပုံစံတည်ဆောက်ထားတာဖြစ်ပါတယ်အပေါ်ဆုံးမှာပဲသူ့ဘာသာသူတပါတီအာဏာနဲ့အုပ်ချုပ်တာပါဆိုတော့အနောက်ဆန်နှုတ်တွေကတော့ကျွန်တော်တို့အနောက်မြော်ပေါ့ဗျာအနောက်မြော်ဝါဒါကိုတအားယူမြော်ပြီးတော့အနောက်ကလာမယ်အကူအညီလာမယ်လွတ်လပ်တဲ့ဒီမိုကရေစီပေါ့ဗျာနော်မြော်လင်းနေတဲ့ပြည်မလူထုတွေဟာအနောက်ဆန်နှုတ်တွေနဲ့ကျွန်တော်တို့ဒီဘက်ကတရုတ်ဘက်ကလာတဲ့ဒီမိုကရေစီဆန်နှုတ်တွေကိုချိန်ထိုးကြည့်ရပါမယ်ဖြစ်မဖြစ်ရတော့စောပါသေးတယ်ဒါပေမဲ့သိချပါတယ်စိတ်ရရဦးဆောင်နေတဲ့လူတွေရဲ့နေပြည်တော်ထိချီးကပ်လာနိုင်တဲ့အောင်မြင်မှုတွေဟာကျွန်တော်တို့တနိုင်ငံလုံးပေါ်တက်ရောက်မှုရှိပါတယ်ပြောဖို့တော့စောသေးတယ်ပေါ့ဗျာနော်တရုတ်ကတော့လောလောဆယ်မှာတော့ဒီတော်လိုင်းဖက်ချံကိုရက်လိုက်ပြီဆိုတော့ပူအားကောင်းလာပြီပေါ့ဆိုတော့ကျွန်တော်ဒီမေကွန်ကျွန်တော်တော့မေးထားတာပေါ့နော်မေကွန်ရဲ့အဖြေကကျွန်တော်ပြန်ပြောမယ်ဆိုရင်2021မတိုက်ခင်မှာကျွန်တော်တို့နေခဲ့တဲ့ပုံစံမျိုးနဲ့တော့ဘယ်နည်းနဲ့မှအနာဂတ်မှာဖြစ်မှာတော့မဟုတ်ပါဘူးเนาะပြည်နယ်တွေစုပြီးတော့ဖက်ဒရယ်ပုံစံကိုတွားရင်တွားမယ်ဒါမှမဟုတ်လေတရုတ်ပုံစံနဲ့တွားပြီးတော့စစ်ရေးအားတာတဲ့လူရဲ့เนาะကွန်ဖက်ဒရိတ်ပုံစံဒီမိုကရေစီပုံစံကိုတိဆောက်မှာပဲเนาะအင်အားစု6ချုပ်ရှိပါတယ်မြန်မာပြည်တွင်းရေးမှာလေเนาะပြည်ပမှာဆိုရင် US တိပေါ့ဗျာ China ရှိမယ်เนาะပြည်မမှာဆိုရင်တော့ကျွန်တော်စစ်တပ်နဲ့ NLD ပေါ့ဗျာเนาะတိုင်းသားလက်နက်ကိုင်တွေမှာဆိုရင်တော့အဓိကကြတာက NCA ထိုးထားတဲ့အဖွဲ့နဲ့ FPNCC မြောက်ပိုင်းမဟာမိတ်အဖွဲ့တွေပဲဖြစ်ပါတယ်။နော် FPNCC ဟာအခုတိုက်နေတဲ့မြောက်ပိုင်းကြီးနော်တုတ်ဖို့ပါတယ် KIA ပါတယ်။နော် WA လည်းပါတယ်။ဒါဆိုရင်အဲ့တချမ်းတော့သိချပါတယ်။ AA ကတော့ Confederation ပဲသွားမယ်ဆိုပြီးတော့သူပြောထားပါတယ်။နော်ဆိုတော့ဒါဟာအာဏာမသိခင်ဆယ်နှစ်တာကာလောက်လာကျွန်တော်ကြည့်လိုက်မယ်ဆိုရင်လည်း FPNCC အဖွဲ့ဝင်တွေဟာစစ်တပ်နဲ့ချတယ်2015 NCA ထိုးပြီးမှပို့ပြီးတော့ချလာတယ်နော် NCA ထိုးထားတဲ့ RCAA နဲ့စက်တန်းနဲ့တွဲပြီး ND ဖြစ်လာမဲ့အဖွဲ့တွေတော်မှဒါထိုးစစ်ဆင်လာခဲ့တယ်ပေါ့ဗျာရှမ်းတောင်ကလွယ်တိုင်းလျံကနေမူဆယ်ထိကီလို600ခီးကို RCA ထိချုပ်လိုက်တယ်ပေါ့ဗျာမိုင်လာ NDAA တိစဖာပြီးစကားစဖက်ကတ်လို့ဝါတက်တော်မှဝင်လာခဲ့တာဖြစ်ပါတယ်ဝါနဲ့စစ်တပ်နှစ်ကြိမ်စစ်ရေးဆိုင်ခဲ့တယ်ပေါ့နော်မတိုက်တော့မတိုက်ဖြစ်ဘူးလိုင်ဇာကိုအသိခံရမလို့ဖြစ်ခဲ့တဲ့အခါခါမခံနိုင်တဲ့အဆုံးအခုမြောက်ပိုင်းအဖွဲ့တွေအကုန်ပေါင်းပြီး2019မှာ FPNCC ဆိုပြီးတော့
UWSA, AA, KIA, SSPP, MNDAA, TNAA, NDAA ဆိုပြီးတော့ပေါင်းဖွဲ့လိုက်တာဗျအဲ့ဒါကြီးတော့တော်တော်အင်အားကြီးသွားပြီလက်ရှိမှာစေရေးရဥဆောင်နေတယ်တော်လိုက်ရေးမှာလည်းဥဆောင်နေတာဖြစ်ပါတယ်တော့အဲ့ဒီ support ဘက်ချိန်မှာတော့ဆက်ရှောင်းနေသေးတယ်သူတို့တွေမခံနိုင်လို့နောက်ဆုံးရခိုင်အထိပါကိုစစ်နေနေရွှေ့လိုက်ရတယ်ဗျဒါဟာအာဏာမသိခင်အနေထားကိုပြောပြတာပါအဲ့ဒီအနေထားနေပြီးတော့နော်US တက် NLD NCA လေးဖွဲ့ညီညွတ်နေတယ်နော်ရခိုင်တောင်မှဖြိုဖင်းကိုစစ်ကောက်စီကိုတိုက်ဖို့ဆိုပြီးတော့ defend နေပြီးတော့ NLD တွေဟာနော်ဟိုအကြမ်းဖက်တာတွေမဖက်တာတွေပုံမှာမပြောချင်းပါဘူးဒါပေမဲ့ခေါင်းညိတ်ခဲ့တယ်ပေါ့သဘောတူခဲ့တယ်ပေါ့နော်အဲ့ဒါဟာပက်ပက်ဆက်ဆက်ဟိုနင်းနောက်ခဲ့တာပေါ့နော် AA ဖက်အကြီးအကျတော်တော်နင်းနောက်ခဲ့ပါလေဆိုတော့ DRI 2019မှာတရားဝင်လက်မှတ်ထိုးပြီးတော့တိုက်ပြီးအုပ်ချုပ်ရေးအာဏာမဖြစ်မနေစီးပွားရေးအကန့်အသတ်ပါလာပြီဆိုရင်2019မှာအာစာပေါ်လာတယ်လက်အောက်ငယ်သားတွေကိုရင်းတယ်ရိုဟင်ဂျာအရေးကိုဖော်ဆောင်တယ်နော် AA တို့လှုပ်ချင်တော့ရိုဟင်ဂျာကိုအရင်ရှင်းရမှာဗျ2019မှာဝန်ကြီးလာတယ် DRI အတွက်စာချုပ်တွေပြင်ဆင်လိုက်တယ် ICJ တွေပေါ်လာတယ်မြန်မာဘန်တွေပြိုလဲတော့မဲ့မြန်မာစီးပွားရေးအခြေအနေဆိုးနေပြီဆိုပြီးတော့ဘာညာဖွားပြီးတော့ICJ မှာတော့ဆူရတောက်ပြန်မှုကတော့တိတ်ပြီးတော့မဆိုးဝါးပြင်မယ်ပေါ့နော်ကမ္ဘာဒီမိုကရေစီမိခင်ကြီးလို့ခေါ်ထားတဲ့ရေချမ်းရေးနိုဘယ်ဆုရှင်ကြီးစုပါပြန်ဒိတ်ခံလာရတယ်ဂျီနိုဆိုက်ဖြစ်သွားတာပေါ့ဗျာနော်အဲ့ကိစ္စမှာနော်ရခိုင်မှာနော်ဂျီနိုဆိုက်ဖြစ်ပုံပေါ်ခံလာရတယ်မီဒီယာတွေဖွာတာလည်းပေါ့မှာပေါ့စုတစိမ့်တော့ဒိတ်ခံလာရတယ်ဒါဟာသတိပေးတာနောက်နိုင်ငံတွေကလေအဲ့ဒါကိုလက်မခံဘဲ2020ထိရှိလာတဲ့အချိန်မှာဆက်ဆက်ထိမခံတဲ့ဒီလာရှိုမန္တလေးအပစာချုပ်33စာကိုလက်မှတ်ထိုးလိုက်တာဗျာတပ်ပိုအမြင့်ဆုံးရောက်သွားတယ်ဒီကောက်ပေါ်မှာဘယ်လိုမှမခိုင်တော့တဲ့အကြောင်းပြချက်နဲ့မဲလေမဲခိုးဆိုပြီးစစ်ကောက်စီအာဏာတိတ်လိုက်တယ်နော်လက်နဲ့မရှိလို့ပြည်သူလူထုအတောင်လက်နဲ့ရှိတဲ့ချိန်ကြီးပြန်ပြီးတော့တိုက်ခိုက်ပေါ့နော်အနောက်အုပ်စုကတော့လက်ရှိချိန်ကြီးအဲ့ချိန်ကြီးစိုးရိမ်ထိတ်လန့်လက်မခံရှုတ်ချဒါနဲ့ပဲပြီးနေတာနံပါတ်ကောင်းယူနေတာပဲနော်အာဏာတိတ်တာလည်းသူကသူအောင်မြင်နေတယ်အထမြောက်နေတယ်အနောက်ကလည်းနံပါတ်ကောင်းကိုရှုတ်ချတယ်ကန့်ကွက်တယ်ပိတ်ဆို့တယ်ဒါနဲ့ပြီးနေတာတကယ်တကယ်လက်တွေ့ကျကျအခုညီမလာဘူးအမကန်ကိုအောင်မြင်သွားတာကကျွန်တော်တို့ခု2023မှာဆိုရင်လက်နက်ကိုက်တော်လန်ရေးဟာတိကျအောင်မြင်သွားတဲ့အဆင့်ရောက်ပါပြီ။အဲ့ဒါကိုလည်းဘယ်သူပန့်ပို့လဲဆိုရင် KIA AA မှာစစ်တပ်တက်ကြတာပါတယ်။ NDA MDA မှာလည်းပါတယ် TNA မှာလည်းပါတယ်။ဆိုတော့မကင်းတော့ဘူးဗျအဲ့ဖက်တဲ့ချမ်းလုံးနဲ့လေကျွန်တော်ရှင်းပြတာ။နော်။ဒါဆိုရင်ကျွန်တော်တို့တွေဟာတိတ်ချတဲ့တရုတ်သွားတဲ့ပုံစံနဲ့နိုင်ငံကို Confederate Democracy ပုံစံနဲ့သွားမဲ့ပုံစံဖြစ်နေပါတယ်။နော်။ကျွန်တော်လောလောလတ်နော်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကတော့တခမ်းရပ်ပြန်ပြီးထင်းပါလေနော်ဒါကွန်ဖက်ဒရေးဆိုတာလည်းခွဲထွက်တာမဟုတ်ပါဘူးနော်ကျွန်တော်ပြောတာကိုပြည်နဲ့သူ့ပြည်နဲ့သူ့အင်အားကိုပါပြတ်ထားခွဲ့တန်းတူညီခွင်းနဲ့ကိုပါတော့ကိုတိဆောက်ပြီးမှပဲဖက်ဒရယ်အာတိုင်းပြည်ကိုပြန်လှည့်ပြီးတော့အတူတူကနေတာပေါ့ဘယ်သူမှတော့ခွဲထွက်မရဲပါဘူးသိချပါလေနော် RAM state ဆိုပြီးတော့တခါတည်းတဖြည်းဖြည်းကျုပ်ပြီးတော့ပျောက်ဆုံးသွားလိမ့်မယ်ခွဲထွက်တဲ့နိုင်ငံဆိုတာလေခွဲထွက်တဲ့ဒေသကတော့လေခွဲထက်မရဲပါဘူးနော်အခုတော့ကျွန်တော်အကြမ်းမြင့်တုတ်တက်ပြတာဘာဖြစ်လို့ဆိုရင်ဟိုဘက်ကပုံစံအတိုင်းကျွန်တော်တို့တွေဟာအနောက်ဘက်ကတော့အဝေးကြီးပါပဲအမေရိကန်ဝင်လာပြီးတော့ဒီမိုကရေစီဖော်ဆောင်ပေးမယ်၊ကူညီပေးမယ်ဆိုပြီးတော့မဖြစ်လာနိုင်ပါဘူးလောလောဆယ်ကတော့တရုတ်ကတော့ဒီမိုကရေစီမင်းတို့ဖော်ဆောင်ကဘေးကနေပြီးတော့ပံ့ပိုးကူညီပေးမယ်တော့ဖြစ်လာနိုင်ဖို့ပိုသေးချာနေပါတယ်ဆိုတော့တရုတ်ပုံစံဒီမိုကရေစီပို့ပြီးတော့အနီးဆက်မဲ့ထင်ပါတယ်မကြခင်မှာဖြစ်လာမယ့်အနိုင်ငံအတွင်ကူးပြောင်းရေးကာလကလေဒါကိုကြိုတင်စဉ်းစားဖို့လိုတယ်နော်ကျွန်တော်တို့တွေဟာငါတို့ကလောလောလလအနောက်တိုင်းစတိုင်ပဲနေမယ်ဆိုလို့မရောက်လေမကျင်နိုင်လက်နဲ့အင်အားတိဆောင်မှရတော့မယ်ကျွန်တော်တို့ဘမပြည်နယ်မှာတော့ဘာမှမရှိသေးပါဘူးနော်တကယ်ကိုဗျံပတာစကိုင်းမှာဆိုရင်ဆိုတော့ဒီ MNDA TNAA KIA AA တို့ဒီအခုလိုမျိုးအင်အားကြီးဦးဆောင်နေတဲ့အချိန်မှာသူတို့ပုံစံပဲဝင်มาပါသူတို့ရဲ့တဲ့နဲ့ကိုင်မွေးထုတ်တဲ့ရဲဘော်တွေပဲရှိတယ်တော်လိုင်းဖွဲ့တွေပဲရှိတယ်နော်ဒါကိုကျွန်တော်တို့ကထက်တွက်ပြီးတော့ကျွန်တော်တို့ကြိုတင်ပြင်ဆင်ရမှာပါနော်စကိုင်းကရင်ညီချင်းနဲ့နဲ့ကိုင်တော်လိုင်းအသွေးပေါ်လာပြီမဲ့တဆက်နဆက်ခွန်ရှမ်းမြောက်တိုက်နေတဲ့ဒေသတွေဟာ RC တဆက်ထားနေရတယ်မှာအခုတိုက်နေတဲ့ဟိုနေရာကိုခက်ခဲမှမှချောက်ကိုက်လာနိုင်လေလေအဲ့ပုံစံဝင်လာလေလေပဲနော်နောက်ဆုံးမှကျွန်တော်တို့ရဒီမအလားတော့မှာပဲသူတို့တိုက်လို့ပြုတ်ကျသွားနိုင်တဲ့အနေထားကိုရောက်သွားနိုင်တဲ့အတွက်ကြောင့်ဘယ်သူပဲဖက်ဒရယ်ပေးပေးမပေးပေးနော်ဘယ်လိုပဲပြောနေပြောနေဒီပုံစံဒီဇိုင်းရှမ်းမြောက်ဒေသကဖော်ဆောင်တဲ့
ဒီမိုကရေစီနောက်ဖက်ဒရယ်ဒီမိုကရေစီပဲခေါ်ခေါ်ကွန်ဖက်ဒရိတ်ပဲခေါ်ခေါ်အဲ့ပုံစံကိုပဲကျွန်တော်တို့တွေဟာတဖြည်းဖြည်းနဲ့ကူးပြောင်းသွားမဲ့ပုံစံမြင်နေရပါတယ်နော်ပြောရရင်တော့ဗျာဘယ်လိုပဲဖြစ်ဖြစ်ဦးနုခက်ကလိုမျိုးဒါကလေးကချင်းပုံစံနဲ့ဒါနေဝင်းအာနာသိတဲ့လူပြောပြောနော်နေ80ဂျင်းထက်ခဲ့တာပဲပြောဖက်ဒရယ်အပြိုင်မှုတွေပဲပြောပြောအားလုံးဟာတရုတ်ရဲ့မြန်မာကိုဖက်ဒရယ်ပုံစံရောက်လာပြီးတော့တရုတ်ပုံစံရောက်လာပြီးတော့ဗောနော်တိုင်းသားတွေအာနာကိုမြင့်တင်ပေးတာပြီးတော့တဖြည်းဖြည်းနဲ့ACA ဆိုပြီးတော့အဲ့6ဖွဲ့ပေါ့နော်မြောက်ပိုင်း6ဖွဲ့ကနေပြီးတော့စစ်ကောက်စီနဲ့ဆွေးနွေးသွားရင် UNG အနေနဲ့ကန့်လန့်ကန့်လန့်ပေါ်သွားမှတေချနေပါတယ်နော်အဲ့ဒါတော့ကျွန်တော်ပြောသလိုပါပဲတရုတ်ပုံစံ Confederate ပုံစံ Federal ပုံစံနဲ့ပဲကျွန်တော်တို့ကဆီဆက်သွားမယ်လို့မြင်ပါတယ်ဒီအတွက်ပဲကျွန်တော်တို့ပို့ပြီးစဉ်းစားထားဖို့လုပ်မယ်လို့ကျွန်တော်ဒီအခန်းမှာဒီလိုတုံ့တက်ချင်းပါတယ်နော်နောက်ဆုံးတစ်ချက်အနေနဲ့တော့ကျွန်တော်တို့စကိုင်းတိုင်းတစ်ချက်ပြောချင်းပါတယ်စကိုင်းတိုင်းတဲ့မှာလော့တော့ကိုစားပြူပြီးတော့ဒီတိုင်းဒေသကြီးတစ်ခုလုံးကိုလေလွမ်းမိုးချောက်ကိုက်နိုင်ဖို့ဆိုရင်တော်တော်အကြီးကျယ်တဲ့ area ရှိတယ်ဗျပထဝီเนาะလူမျိုးရေးเนาะအော်ကျွန်တော်ဒီဒါလေးအရင်ဖြတ်လိုက်မယ်เนาะစကိုင်းတိုင်းဒေသကြီးမှာကျွန်တော်အခုဖွင့်နေ CR SHOCR တိုင်းဒေသကြီးလော့တော့ကိုစားပြူကော်မတီပေါ့เนาะနောက်စကိုင်းဖူတန်လို့ပါလို့အမှန်တိုင်းပြောရင်သူတို့ရဲ့လွမ်းမိုးနိုင်မှုမူဝါဒအောက်ချုပ်ရေးစနစ်ဟာတော်တော်လေးကျယ်ပြန့်နေဗျစကိုင်းရလည်းလေတိုင်းဒေသကြီးကအေရီးယားတော်တော်ရှိတယ်နော်ဟိုနာဂါတွေဘာတွေထိပါတယ်လေအမှန်တမ်းပြောရင်ဖက်ဒရယ်အတိချယူနစ်လေးတွေခွဲထုတ်ရမှာလို့ကျွန်တော်မြင်တယ်ဘာအနည်းဆုံးတော့တုတ်ခု၄ခုလောက်ခွဲထုတ်လိုက်ရင် तू ကတုတ်ခု၄ခုလောက်ခွဲထုတ်လိုက်ရင်စကိုင်းတန်းမှာလေ तू ဘာသာ तू စုစည်းလို့ပို့ပြီးတော့ချစ်လက်မြန်မယ်ထင်တယ်လို့မို့ဆိုရင်တော့တိုင်းကိုစားပြုဆိုရင်တော့တော်တော်ရုပ်ကန်ရမယ်ဗျအဲ့လူကတော့လေနော်အဲ့ကျွန်တော်ပြည့်ဖြည့်ပေးမယ်နော်အကျတော့တိတလောက်ဖြည့်ပေးမယ်ပြောတော့ပါဆရာတော့မဟုတ်ပါဒီပထဝီဝင်တဲ့လူမျိုးရေးအရာပါတိချတိရှိနေတဲ့အေဒီယာအကျယ်ကြီးစကိုင်းတိုင်းတိတားကြီးကလေအဲ့မှာ CR H8 နဲ့စကိုင်းဖိုရန်ကကွဲပြားတဲ့အမြင်နေနဲ့တိချတော့အတိုက်ခံဖြစ်နေတာတော့မထူးဆန်းပါဘူးနော်ဘာလို့ဆိုတအားကျက်ပြန်တယ်လေစကိုင်းဖိုရန်ဆိုလည်းတိုင်းတိတားကြီးတခုလုံးကိုစားပြုဖို့အတွက်သူအတော်ရုန်းကန်ရမှာဗျဒီဘက်ကလော့တော့ပဲပြောပြော NLD ပဲပြောပြောတော်လိုင်းအင်အားစုပဲပြောပြောဒီလောက်ကျက်ပြန်တဲ့ဒေတာကြီးတခုလုံးကိုစားပြုဖို့ဆိုတာကတော့မလွယ်ဘူးအားလုံးပါဝင်ဖို့ဆိုတော့တော်လိုင်းအလွန်ကာလရောက်သွားလို့ရှိရင်အချိန်မီရင်လည်းကြိုတင်ပြင်ဆင်ဖို့ Federal Unit ပုတ်ခု၄ခုလောက်ပေါ့နော်ဒီနာဂဆိုရဲနာဂနောက်ခလေးနောက်တမှုကဘောအဲ့လိုမျိုးပေါ့ဗျာသူဒေတာနဲ့သူတီချ Federal Unit လေးတွေဖွဲ့ပြီးတော့တီချရက်တိဖို့လိုမယ်လို့ကျွန်တော်မြင်တယ်နော်တော့မဟုတ်ရလေဗျာအထက်ပိုင်းဒေတာနော်အနှဲငယ်ပို့ကြည့်တဲ့ Unit ပေါ့ဗျာနည်းနည်းပို့ကြည့်တဲ့ Unit အဲ့လိုဖွဲ့စည်းလိုက်မယ်ဆိုရင်တော်လိုင်းအောင်ပွဲအပီးကာလကိုကျွန်တော်ခံမှန်းလို့နည်းနည်းပို့ပြီးတော့စပွဲနဲ့မိမှာလည်းပို့ပြီးတော့ဖွဲ့စည်းလှုပ်စုစည်းလှုပ်ရှားမှုတွေမြေပြင်အခြေအနေမှာပေါ့နော်ဒေတာချင်းချင်းပူးပေါင်းလှုပ်ရှားမှုတွေလိုက်နာမယ်ဆိုရင်ဒါအကျိုးကျေးဇူးတွေရမယ်လို့မြင်တယ်ဗျ။နော်စကိုင်းတိုင်းဒေတာအေရီးယားဆွစ်ဆူပေါင်းဆိုရင်36,189စတူရမ်းမှန်းတော့ကျဲတယ်။တိုင်းဒေတာကြီးခုနကခုမှလည်းသူအရှိဆုံးပဲအကျယ်ဆုံးပဲဆိုတော့ဒီမြန်မာနိုင်ငံအလဲဘိုင်းကနေမြောက်ဖက်ဆွန်လောက်ထိကိုရောက်နေတဲ့တော်တော်ရှည်လျားတဲ့တိုင်းကြီးမှာအတိုင်းတစ်ခုလုံးကိုစားပြုတဲ့အဖွဲ့စည်းဆိုတော့လေတော်တော်မလွယ်ဘူးဒီကာလမှာနော်တီချာဖက်ဒရယ်ယူနစ်ပုံစံနဲ့ဖွဲ့စည်းနိုင်မယ်ဆိုရင်တော့ပုံမြန်ပြီးတော့ပုံကောင်းမယ်လို့ကျွန်တော်မြင်တယ်ဗျဒါကတော့ကျွန်တော်အကြံပြုချက်ပေါ့နော်အာစကိုင်းဖူတာနဲ့ဒုတိယအကြိမ်ဖိတ်ခွင့်မှုတွေကျွန်တော်စီရရောက်လာပါတယ်ကျွန်တော်လက်တက်ဖြစ်ပါတယ်အာဖိတ်ကြားလို့ရပြီပေါ့နော်ဒါကိုလေးလောက်သူအနေနဲ့သွားတက်မယ်ပေါ့ဗျာအဲ့လားပါပဲအာပြန်ချောက်ရရင်တော့ဒီနေ့ပြောတဲ့အချက်တွေကတော့အများကြီးပဲတေချာတော့ဆက်ကဆားတော့ပြုတ်တော့မယ်နော်ကျွန်တော်တို့ရစိတ်ရေးအင်အားကြီးလာတဲ့ဗိုလ်ချုပ်ကွန်မော်တို့ဘာလို့ပြောတဲ့စကားတွေကိုပြန်လဲပြီးတော့သိချာလေးမှတ်ထားဖို့လိုပါတယ်တော်လိုင်းရ2025ထဲလွန်သွားရင်မကောင်းဘူးဆိုတာတို့မယုံမလွန်ပြောထားတာလေးလေးအော်ဒေါ်မီမီဝင့်မပြောထားတဲ့ tipping point လေးချက်တက်ကတောက်ချက်ပြည့်စုံနေပြီတို့အဗမာတိုင်းသားတွေအကြနိုင်ငံရေးတဘောတူညီချက်မယူထားနိုင်ရင်ဗိုလ်ချုပ်ကွန်မော်ထောက်ပြတဲ့2025အလွန်နော်ရွေးကောက်ခန့်ကိုယ်စားလှယ်တွေရဲ့ mandate ကျော်သွားတဲ့အချိန်မှာအဲ့ဒါလည်းတော်ကြောက်ကြတယ်ဗျာကျွန်တော်ပြောရင်ကိုမန်နဲ့ဆိုရင်ရရလှုပ်လေးဘာမှမဖြစ်ဘူးเนาะဖက်စတာတော့မကြောက်ခင်ကြောက်ဆုံးတော့မယ်ကိုရဲ့မန်တေးကတော့ပါဝါခိုင်မခိုင်ဘယ်လိုလှုပ်ထားလဲတော့မသိသေးပါဘူးယာယီခြေဥလည်းမရှိဘူးခြေမဥတာလည်းမရှိဘူးဘာမှလည်းမပြထန်းထားနိုင်ဘူးဆိုရင်တေချပါတယ်သူတလူငါသမင်းနဲ့ဒီစကိုင်းမကွေးတနင်းတိုင်းတွေကတော့တကယ်ကိုပဲဗျံပတကြံခဲ့မှာဗျာเนาะ2025ဆိုတဲ့အဲ့ဘယံပဒါကလည်းအဝအမြင်ပြန်ရည်စုစည်းပြီးတက်လာတယ်လက်နက်ကအုပ်စုတွေရဲ့လ
လွမ်းချုံမှုခံရမှာဘာလို့ဆိုရင်မန်းတိတ်လည်းကုတ်ပြီလေဆိုတော့ဒီနေ့ညီကောင်းချောင်းမဆိုင်ခုနကကျွန်တော်မေးတာလေဒေါ်လာနဲ့စီပြက်လက်မှုဟာအယုတ်လွဲတာမဟုတ်တော့ဘူးဗျအခုဆိုရင်လေအယုတ်လွဲတာမဟုတ်ဒေါ်လာကို तू ဖွင့်ချလိုက်တယ်2100ကနေပြီးတော့ကြိုက်တဲ့ဈေးရောင်းဆိုပြီးတော့လေစီပြက်လက်မှုကလည်းအမှန်တိုင်းပဲ तू ဒေါ်လာကိုထုတ်ကိုမထုတ်လို့မရတော့တာရှင်းရှင်းပြောရင်ဒီဘက်ကစီဝဲတာတဲ့တရုတ်ကအချိန်တက်မှတ်ပြီးတော့ပေးပါဆိုရင် तू ကတရုတ်ကိုဦးစားပေးရမှာမဟုတ်ရင် तू တက်ရောက်မှုကတော်တော်ကြီးတယ်ဗျเนาะမိုဒီကလားမိုဒီကဟိုအဆောက်အအုံညိတဲ့လူမျိုးပဲပြဿနာမရှိဘူးဒီအိန္ဒိယကလည်းလေဒါပေမဲ့သူလည်းလေအာကျွန်တော်ကံယူတန်းထွက်တဲ့အပေါက်တော်တော်လေးဒီအရှိမျောပေါ့နော်သူတို့ဆိုရင်ဒါကုတ်တွေပိုင်းကနေသူတို့လည်းကုတ်တွေပိုင်းပဲဆိုတော့ကံယူတန်းလမ်းကြောင်းကိုသူတို့လည်းမျောပါတယ်ဒီဘက်ကလည်းဟိုဘီအိုင်လမ်းကြောင်းကလည်းချိန်ထားတယ်ဆိုတော့ရှင်းရှင်းပြောရင်တော့တရုတ်ကြီးနေပါတယ်မိုဒီကတော့ပေါ့နော်အဲစကောက်စီရတော့ဒေါ်လာနဲ့စီပြက်လက်မှုဟာအဆတော့တော့သူလှုပ်ချင်လှုပ်ထားပါလိမ့်မယ်အခုတော့သူ့ကြောင့်မဟုတ်တော့ဘူးသူတည်တော့မှမဟုတ်တော့သူလှုပ်မနိုင်တော့ပါဘူးရှင်းပြောရင်တော့သူ့မဟုတ်မရှိတာအဲ့လိုပဲမြင်ပါတယ်โอเคပါနော်အဲ့လိုကျေးဇူးပါဒါကျွန်တော်ပြောတတ်တယ်လို့တုတ်တတ်တယ်လို့ကျွန်တော်တင်ပြခဲ့တာဖြစ်ပါတယ်ဒါပေမဲ့နားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ